Aku soin, leu do la ye nene ne, kola da kala adwe ma, anya de da ye patama uzo, nyo deng dai weji go, ao mye zwa, deng bai nange vi, patama uzo, myo ji tamyo go, pai sa nge vi, puen hong bo bao ke vi bo no. Ta jao, ke a ye ne bidi adi ha, ko ne myo go, အားလုံးမင်္ဂလာပါ MKM မြန်မာမှကျေးဇူးပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ပေးနာက notification လောက်လေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ် PDF ရဲ့မျိုးသိမ်းတိုက်ပွဲအောင်မြင်အဖြစ်ပြည်သူတော်လှန်ရေးအလံတော်ကိုလွှင့်ထူခဲ့တယ်နော်ပြည်သူတော်လှန်ရေးအလံတော်ကိုလွှင့်ထူခဲ့တယ်အာညာဒေသစကိုင်းတိုင်းကောလီမြို့ဥဥဖြာဖြာပထမဆုံးမြို့သိမ်းတိုက်ပွဲအောင်မြင်သွားပြီဒီကလေးဆိုရင် KIA နဲ့ PDF တွေကပြည်သူတော်လှန်ရေးအလံတော်ကိုကောလီမြို့မှာဆိုင်ထူနိုင်ခဲ့ပြီဒါအညာဒေသရဲ့ပထမဦးဆုံးမြို့သိမ်းတိုက်ပွဲပထမဦးဆုံးမြို့သိမ်းအောင်ပွဲအောင်ပွဲဘလောက်တော့အားရကျင်နေစရာကောင်းဒါကြောင့်အခုစစ်ခွေးတွေဟာမြန်မာနိုင်ငံအနှံ့အပြားစစ်မတိုက်ရဲကြတော့ဘူးသူတို့ကလက်နက်ခဲယံပြီးကြောက်တယ်ဒီလောက်အများကြီးရှိပါလေနဲ့စင်မတရဲကြတော့ဘူးဘာလို့လဲစကမ်းတွေကိုထားပြီးထွက်ပြေးတယ်ငါမသေးငါစကမ်းမရသေးရဆိုတဲ့စကားတွေမရှိတော့ဘူးစောင်းပုတ်တွေမရှိတော့ဘူးအသိမခံနိုင်ဘူးစကမ်းတော့ယူခြင်းယူဆိုတဲ့စောင်းပုတ်တွေပြောင်းကုန်ကြပြီအခုစစ်ခွေးတွေကစကမ်းတွေကိုထားပြီးထွက်ပြေးကြတယ်တယင်းကြီးတွေလိုက်တယင်းကြီးတွေလိုက်လမ်းနဲ့ချပြီးအညက်ခံကြတယ်သာသနာအလံတွေထောင်ပြီးထွက်ပြေးကြတယ်နော်သူတို့ရဲ့ဌာနဆိုင်ရာကုညီပေးရစီဆိုတဲ့ဆိုင်းဘုတ်တွေဖြုတ်ပြီးတော့ကိုထွက်ပြေးကြတယ်အလံဖြူတွေထောင်ပြီးတော့ကိုထွက်ပြေးကြတယ်စကမ်းတွေထားပြီးထွက်ပြေးကြတယ်တယင်းကြီးတွေလိုက်တယင်းကြီးတွေလိုက်လက်နဲ့ချအညက်ခံပြီးထွက်ပြေးကြတယ်စစ်ခွဲတွေဘလောက်တောင်ပပဆက်ဆက်စစ်ရေးမှာရှုံးနေနေတယ်လဲစဉ်းစားကြည့်ဒါကြောင့်တဲ့တုံညာနှစ်ခုစစ်စေးရဘလောက်ဒီအောင်မြင်တယ်လဲဆိုရင်17ရက်ထက်နဲ့စက္ကန့်ပေါင်း130ကြော်မြို့ကြီးပေါင်း6မြို့ဒီကနေ့အညာဒေသသခိုင်းတိုင်းမှာလည်းပဲဥဥဖြားဖြားပထမဦးဆုံးမြို့သိမ်းတိုက်ပွဲကိုအောင်မြင်စွာသိမ်းပိုက်ခံခဲ့ပြီဒါအညာဒေသရဲ့အောင်မြင်မှုကရင်ပြည်နယ်မှာဒီလောက်လက်နက်တွေပေါ်ပါလျက်နဲ့ဒီလောက်စစ်သားတွေပေါ်ပါလျက်နဲ့ဒီလောက်စစ်လက်နဲ့ပစ္စည်းတွေများပါလာလဲနဲ့ဒီလောက်ပြည်သူတွေရဲ့အထောက်အပံ့ကိုရပါလျက်နဲ့အခုချက်ကြီးဘာမျိုးတစ်မျိုးမှမသိမ့်နိုင်သေးတာကင်းပြီနေပဲအညာဒေသက PDF တွေဆိုတာစိရကြတယ်ကိုထူကိုရစနစ်နဲ့လက်နက်တွေကိုဝယ်ကြရတယ်ကိုရိုင်းလို့တူမီသနက်လေးတွေနဲ့တိုက်ခိုက်ကြရတယ်ပြည်သူလူထုရဲ့အထောက်အပံ့တွေကိုလည်းပဲလုံလုံလောက်လောက်မရကြဘူးအဲ့ဒီလိုအခက်အခဲတွေများစွာတဲ့ကအညာဒေသရဲ့ပထမဦးဆုံးမြို့သိမ်းတိုက်ပွဲကြီးကိုပြည်သူအတွက်လက်ဆောင်ပေးနိုင်ခဲ့ပြီပထမဦးဆုံးမြို့သိမ်းတိုက်ပွဲကြီးကိုတိမ်ပိုက်အောင်မြင်ခဲ့ပြီပထမဦးဆုံးပြည်သူတော်လှန်ရေးအလံတော်ကြီးကိုကောလီမြို့မှာစိုက်ထူနိုင်ခဲ့ပြီလွှင့်နိုင်ခဲ့ပြီဒါကြောင့်တခြားတိုင်းရင်းသားဒေသအဲ့ဒီက KMU တွေအတူယူကြပါ KMB တွေက KNU တွေ KNDO တွေ KML တွေအတူယူကြပါအတူယူကြပါဒီလောက်အထောက်ပံ့နေအများကြီးရနေပြီးတော့ဒီလောက်စစ်အင်အားတွေကောင်းပါနေတဲ့ KMB တွေမှာအခုချိန်ဒီဘာမျိုးအသိတိုက်ပွဲမှာမြို့တစ်မြို့မှာမသိမ်းခိုင်းနိုင်သေးဘူးအခုအညာတွေကစစ်စစ်ရဲရဲနဲ့ချိုးချိုးတက်တက်နဲ့တော်လည်နေရတဲ့PDF တွေဟာဒီကနေ့ဥဖျားဖျားမြို့သိမ်းတိုက်ပွဲကို
အောင်မြင်စွာသိမ့်ပိုင်းနိုင်ခဲ့ပြီဓာတ်တွေကိုသင်္ကန်းသာယူရပါဓာတ်တွေကိုအတူယူရပါဒါဖုံးဖုံးတို့ပြည်သူအောင်ပွဲပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကခံကောမျိုးနဲ့တောင်ခင်ရန်ရဲစခန်းကစစ်ခွေးနဲ့ရဲခွေးတွေစခန်းကိုထားပြီးထွက်ပြေးကုန်ကြပြီနော်အေးစစ်ခွေးရဲခွေးတွေအခုဂန်ကောမှလည်းအခြေအနေမကောင်းဘူးမကြခင်ဂန်ကောမြို့ကြီးတစ်မြို့လုံးကို PDF တွေကသိမ်းပိုက်နိုင်တော့မယ်မကြခင်အညာဒေသရဲ့ဒုတိယမြို့သိမ်းတိုက်ပွဲဟာဂန်ကောမြို့ကြီးဖြစ်လာမယ်လို့ဖုံဖုံထင်တယ်အခုဂန်ကောမြို့ကြီးကို PDF တွေတော်တော်များများကထိန်းချုပ်ထားနိုင်တယ်လို့ဂန်ကောမြို့ပေါ်မှာရှိတဲ့စစ်ခွေးနဲ့ရဲခွေးတွေအကုန်လုံးစကန်းကိုထားပြီးထွက်ပြေးကုန်ကြတာနဲတာမဟုတ်ဘူးနဲတာမဟုတ်ဒါကြောင့်အညာဒေသရဲ့ဒုတိယအောင်မြင်စွာသိမ့်ပိုက်ရရှိနိုင်တဲ့မြို့ဟာခံကောမြို့ဖြစ်လာတော့မယ်ဆိုတာသိကြသလောက်ရှိတယ်ကျင်းသေးသလောက်ရှိရပါတော့နောက်တစ်ခုကဒါမနေ့ကတော့ပြောပြခဲ့ပြီးသားပါတော့ခံကောမြို့နယ်မင်းရွာရဲစကန်းကို PDF တွေကသိမ့်ပိုက်တာစစ်ခွေး6កောင်သေးပြီးတော့စက်တကောင်လက်နက်ချအညံ့ခံခဲ့တယ်9កောင်ကထွက်ပြေးခဲ့တယ်အဲ့ဒီထွက်ပြေးတဲ့9កောင်ကိုဒီကနေ့ PDF တွေကအရှင်လက်လက်ဖမ်းဆီးရရှိခဲ့တယ်ကဲဘလောက်ကောင်းလိုက်တဲ့သတင်းလဲခံကောမှာရှိတဲ့စစ်ခွေးတွေစကန်းနေထားပြီးထွက်ပြေးကုန်ကြပြီခံကောမှာရှိတဲ့ရဲခွေးတွေစကန်းနေထားပြီးထွက်ပြေးကုန်ကြပြီခံကောမှာရှိတဲ့စစ်ခွေးရဲခွေးတွေထွက်ပြေးတာPDF တွေလက်ချက်နဲ့အကုန်လုံးဖမ်းမိခုံကြပြီမနေ့ကဆိုရင်ဂတ်ဘောမှာလက်နဲ့18လက်ခဲရံမီးကြောက်တွေမြောက်များစွာကိုတိမ့်စီရရှိခဲ့တယ်ဒါကြောင့်အညာဒေသຫນွေဦးတော်လည်ရေးကြီးရဲ့ဒုတိယမြို့သိမ်းတိုက်ပွဲအောင်မြင်မှုကြီးဟာဂန်ဂောမြို့ကြီးဖြစ်လာတော့မယ်ဂန်ဂောမြို့ကြီးကိုရရှိပိုင်ဆိုင်တော့မယ်ပေါ့နော်ဒါကြောင့်ခေါင်းဘုံတို့အခု1392ခုစစ်စီရဲ့အောင်မြင်မှုကြီးကလည်းအင်မတန်မှကြီးမြတ်လှသလိုအင်မတန်မှကြီးမြတ်လှသလိုအေးအညာဒေသမှာရှိတဲ့ PDF တွေရဲ့အောင်မြင်မှုကလည်းပဲအခုကြီးမြတ်တယ်ခေါင်းဘုံတို့ပြည်သူတွေတက်သေးရသွားပြီငါတို့အညာဒေသမှာရှိတဲ့ PDF တွေဟာကိုယ်လေးမြို့ကြီးကိုအောင်မြင်စွာသိသိရရှိခဲ့ပြီကွာဒါတစ်တုံညာနှစ်ခွန်ပြီးရင်အညာဒေသဟာမြို့သိမ်းတိုက်ပွဲအဖြစ်ဒုတိယအောင်မြင်သွားပြီဒုတိယအောင်မြင်သွားပြီအခုတစ်တုံညာနှစ်ခွန်စစ်စီရ17ရက်ထဲနဲ့မြို့ကြီး6မြို့ကိုသိမ်းပိုက်နိုင်ခဲ့ပြီစခန်းပေါင်း130ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီ။ဟော။အဲ့ဒီတစ်တုံညာနှစ်ကိုစစ်စီရေးကြောက်ပဲအညာဒေသကောလင်းမြို့နယ်မှာပဲမြို့ကြီးတစ်မြို့ကိုသိမ်းပိုက်နိုင်ခဲ့ပြီ။တစ်တုံညာနှစ်ကိုစစ်စီရေးမြောက်ပိုင်းမှာမိတွေကမြို့ကြီး6မြို့ကိုသိမ်းပိုက်နိုင်တယ်။အညာဒေသ PDF တွေနဲ့ KIA ကအညာဒေသမှာရှိတဲ့ကောလင်းမြို့ကြီးတစ်မြို့ကိုသိမ်းပိုက်နိုင်ခဲ့ပြီ။ဘလောက်ကောင်းလိုက်တဲ့တည်နေလေ။ဒါကြောင့်ဒီကနေ့ကောလင်းမြို့ကို KIA နဲ့ PDF တွေဟာသိမ်းပိုက်နိုင်ခဲ့တာဒီဒါအညာဒေသအညာဒေသရဲ့ပထမဦးဆုံးမြို့ကြီးတစ်မြို့ကိုသိမ်းပိုက်ရရှိခဲ့တဲ့မဟာအောင်မြင်မှုကြီးပဲဖြစ်တယ်။ဒါကြောင့်2023တော်လှန်ရေးကာလဝါကျွတ်ကာလမှာဘုန်းတော်ပြည်သူတွေလိုလားတောင်းတနေတဲ့စခန်းသိမ်းတိုက်ပွဲတွေမြို့သိမ်းတိုက်ပွဲတွေဆိုတာရှမ်းပြည်နယ်မြောက်ပိုင်းမှာလည်းအခုမြင်တွေ့နေရသလိုရှမ်းပြည်နယ်အရှေ့ပိုင်းမှာလည်းမြင်တွေ့နေရတယ်လို့
အညာဒေသပါမြင်တွေ့လာရပြီ။အညာဒေသကောလင်းမြို့မှာပထမဦးဆုံးမြို့သိမ်းတိုက်ပွဲကြီးကအောင်မြင်စွာရရှိသိမ်းပိုက်နိုင်ခဲ့ပြီ။အခုဂံကောခရိုင်ဂံကောလည်းပဲအခြေအနေကောင်းနေပြီ။ဂံကောမြို့လည်းပဲအခြေအနေကောင်းနေပြီ။မကြခင်ဂံကောမြို့ဟာအညာဒေသရဲ့ဒုတိယမြို့သိမ်းတိုက်ပွဲကြီးအဖြစ်အောင်မြင်စွာရရှိဖို့အတွက်အလားအလာကောင်းနေပြီပဲဖြစ်တယ်။အလားအလာကောင်းနေပဲဖြစ်တယ်။ဒါကြောင့်ဒီကနေ့ຫນွေဦးတော်လည်ရေးကြီးဟာအဖက်ဘက်ကနေအောင်မြင်မှုတွေကိုကြီးမားစွာရရှိနေအဲ့ဒါဖုန်းဖုန်းတို့ပြည်သူတွေချောင်းပြည်သူတွေကြောင့်ပြည်တွင်းမှာရှိတဲ့ပြည်သူတွေဟာမရောက်လိုက်မီးရှို့ခြင်းဘုံကျဲခြင်းဖမ်းဆီးခြင်းတပ်ဖြတ်ခြင်းအနာကျင်ခြင်းနှိပ်စက်ခြင်းကြမ်းဖက်ခြင်းကိုခံခဲ့ရတယ်။အဲ့ဒီအကြမ်းဖက်နှိပ်စက်မှုတွေကိုကြံ့ကြံ့ခံတီးခံနိုင်ခဲ့လို့သားဟောလို့အခုလို့အောင်မြင်မှုကြီးကိုရရှိခဲ့တာပြည်ပမှာရှိတဲ့ပြည်သူတွေကလည်းပဲပြည်တွင်းမှာရှိတဲ့တော်လည်ရေးလက်နက်ကိုင်အဖွဲ့အစည်းတွေကိုစိတ်အားဖြင့်ကောငွေအားဖြင့်ကောထောက်ပို့နိုင်ခဲ့လို့သားလေအခုလို့အောင်မြင်မှုကြီးကိုရရှိခဲ့တာဒါကြောင့်ဒီကနေ့ຫນွေဦးတော်လည်ကြီးဘာကြောင့်အောင်မြင်နေလဲဆိုရင်ဘု து ကြောင့်မှမဟုတ်ဘူးပြည်သူကြောင့်ပြည်သူအောင်ပွဲကြီးဖြစ်တယ်နောက်တစ်ခုကဒီຫນွေဦးတော်လည်ကြီးရဲ့အောင်မြင်မှုဟာတော်လည်လက်နက်ကိုင်နေကြောက်ဖြစ်တယ်တော်လည်လက်နက်ကိုင်နေကြောက်ဖြစ်တယ်ဒါကြောင့်ဒီကနေ့ຫນွေဦးတော်လည်ကြီးဘာကြောင့်အောင်မြင်နေရတာလဲဘာကြောင့်မြို့သိမ်းတိုက်ပွဲတွေကိုသိမ်းပိုက်ရရှိနိုင်ခဲ့ရတာလဲဆိုရင်ပြည်သူနဲ့တော်လည်းလက်နက်ကိုင်တွေကြောင့်ပဲဖြစ်တယ်ပြည်သူနဲ့တော်လည်းလက်နက်ကိုင်တွေဟာတကယ့်ကိုဟန်ချက်ညီညီနဲ့ဒီနှစ်နှစ်နဲ့ကိုလာတာကာလအတွင်းခရီးဆက်နိုင်ခဲ့လို့ဒါအခုလိုအောင်မြင်မှုတွေကိုဘုံဘုံလိုရရှိတာတကယ့်ကိုတော်ကြတယ်ပေါ့နော်ဒါကြောင့်ဒီတိုင်းသာဆက်သွားမယ်ဆိုရင်အညာဒီသားမှာမျိုးကြီးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးတစ်မျိုးကြီးတစ်မျိုးကိုဟုံးလို့ဖြီးသူရဲ့လက်ထက်ပီရက်ဒီရဲ့လက်ထက်ကိုမကြမီဆက်တိုက်ဆက်တိုက်တိတ်စီရရှိလာတော့မယ်ဆိုတာငင်းစရာမရှိတော့ဘူးအခုပထမဦးဆုံးမျိုးကြီးတစ်မျိုးကိုတင်ပါရရှိခဲ့ပြီတစ်တုံညာနှစ်ကိုမြောက်ပိုင်းမှာမိတ်ရဲ့စစ်စင်ရေးဟာမျိုးကြီး6မြို့ကို17ရက်ထက်နဲ့အပြီးသိမ်းနိုင်ခဲ့တယ်မြို့ကြီး6မြို့ကို17ရက်ထက်နဲ့အပြီးသိမ်းနိုင်ခဲ့တယ်အေးအညာရီသားက PDF နဲ့ KI ကလည်းပဲဒီကနေ့ပထမဦးဆုံးမြို့ကြီးတစ်မြို့ကိုသိမ်းပိုက်ပြနိုင်ခဲ့တယ်ဒါဟာအညာရီသားမှာရှိတဲ့ PDF ရဲ့အောင်မြင်မှု1392ခေါ်တော်လည်းလက်နက်ကိုင်ရဲ့အောင်မြင်မှုဒါကြောင့်ဘုံဘုံတို့ຫນွေဦးတော်လည်ကြီးရဲ့အောင်မြင်မှုဟာအင်မတန်မှရက်တို့အတွင်းမှာကိုရက်ပိုင်းအတွင်းမှာကိုအင်မတန်မှတုံ့လုံးခြောက်ခြားအံ့ဩစရာကောင်းတော့အောင်ကြီးမားစွာအောင်မြင်မှုတွေရရှိလာခဲ့တယ်ဆက်တည့်ရတဲ့နဲ့ဗျာတစ်တုံညာနှစ်ကိုမြောက်ပိုင်းမှာပဲဒီကမြို့ကြီး6မြို့စက္ကန်းပေါင်း130ကျော်တင်ကာ6စီဟောဝိဇာအမြောက်လေပြည့်လက်နက်ကြီးတွေလက်နက်ခရမီးကြောက်ဆိုတာကာစီဘယ်နစီတိုက်မှန်မသိတော့အောင်များများလုံးနေအညာဒေသကပီရီယက်တွေကလည်းပဲကောလင်းမျိုးကြီးတစ်မျိုးကိုပထမဥဆုံးဥပြပြတိန်စီရရှိခဲ့တယ်ဒါကြောင့်ဒီတိုင်းကဆက်သွားရင်ຫນွေဦးတော်လေးကမကြမခင်ပြီးဆုံးမယ်